ခုတစ်ခါအလှဲကြတာကတော့အမျိုးသားဆိုရှင်လေးပါပဲ။မောင်ငယ်လေးတယောက်ပါ။ဟုတ်တယ်။သူ့နာမည်ကအလွန်ဝါဖြစ်ပါတယ်။ဒီကတင်ပါလေ။တောင်ပြတိုင်းကမောင်ချက်ကိုကျွန်တော်ဘာရဲ့နဲ့လမ်းခွဲမှာမောင်ခံဒီတဲ့ချင်းရဲ့ရှိနာတော့ကိုမောင်လမ်းကနေတလို့မောင်ချက်ဆုံးကမပြောင်းချင်ဒီချင်းမသေးကပြေးလိုက်တာစံတော်လေးနာတော့မဝိုင်းသူကဖြစ်နိုင်တော့တဲ့ချင်းမပန်းလေးညာလေးလမ်းရှင်ပြေမမဝါပါနဲ့ကျွန်တော်လေးများတော့ဘယ်မဲ့နှောင်းငယ်တဲ့တိတ်နဲ့မင်းကိုမောင်းလာနေစေချစ်လို့နေနဲ့ညုံွယ်ဟိုကြည်ရဲ့နဲ့ညုံလာလေမာယုံမာလားဆွေးများတွင်နေကျွန်တော်ချင်းရဲ့Yeah.